အခုမြင်တွေ့ခဲ့ရတာကတော့မြန်မာနိုင်ငံအလံကို Adobe After Effects software နဲ့ motion graphic လုပ်ပြထားတဲ့ဗီဒီယိုအတိုလေးပဲဖြစ်ပါတယ်မြန်မာနိုင်ငံအလံကို motion graphic လုပ်တဲ့နေရာမှာလွယ်ကူရိုးရှင်းတဲ့ filmmaking keyframe လေးနဲ့ပဲလုပ်ပြထားတာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာကျွန်တော်တို့ရဲ့မြန်မာနိုင်ငံအလံကိုအလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းနဲ့ motion graphic လေးမျိုးလုပ်ကြမလဲဘယ်လိုမျိုးလုပ်လို့ရလဲဆိုတဲ့အကြောင်းအရာလေးတွေကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူ Adobe After Effects software တွေကိုဝင်ပြီးတော့လေ့လာကြည့်ကြရအောင် composition လေးတစ်ခုစပြီးတော့တိစောက်လိုက်မယ်အဲ့တော့ new composition ထဲမှာဒီ HTTP 1080ဒီ format လေးပဲငါထားလိုက်မယ်သူရဲ့ duration ကိုတော့5 second လောက်ထားရပြဿနာမရှိပါဘူးဒါကိုကြက်တဲ့လောက်ထားပါတော့အဲဆိုရင် com1 ဆိုပြီးတော့ဝင်သွားမှာเนาะအဲ့တော့ you know မြန်မာအလံ motion graphic လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့မြန်မာအလံ design ကိုကျွန်တော်စပြီးတော့တိစောက်လိုက်စပြီးတော့ဆွဲသားလိုက်မယ်ဆွဲမယ်ဆိုတော့အရင်ဆုံးကျွန်တော်ဘာနဲ့ဆွဲမလဲဆိုတော့solid ယူလိုက်မယ်ပေါ့နော် solid ဆိုတော့ shortcut က control y နှိပ်လိုက်မယ်သို့မဟုတ် new ထဲမှာ solid ဆိုတာလေးရှိတယ်ပေါ့နော်အဲဒါလေးသွားယူလိုက်လည်းရတယ်။အဲ့တော့ဒီမှာ color တစ်ခုအပေါ်ဆုံးက color ဖြစ်တဲ့ကျွန်တော်အဝါရောင်ကိုကျွန်တော်စပြီးတော့ရွေးကြည့်လိုက်အောင်။ဒီ okay နှိပ်လိုက်မယ်။ဒါဆိုရင်သူရဲ့ site က composition အပြည့်တော့ဖြစ်နေမယ်ပေါ့နော်။အဲကြောင့်ဘာလုပ်မလဲဆိုတော့သူ့ကိုvertical scale ကိုပဲကစားမှာဖြစ်တဲ့အတွက်ကြောင့်မို့ဒီက link button လေးကိုအားလေးကိုကျွန်တော်ခဏဖြုတ်လိုက်မယ်ကျွန်တော်ဘယ်လောက်ထားမလဲဆိုတော့သူကဝါရဲ့အစိမ်းရဲ့အနီအောင်ဆိုတော့3စပေါ့နော်3စဆိုတော့သူကျွန်တော်တို့ကဒီလက်ရှိ100ရဲ့နော်3ကျိုးတစ်ချိုး3ကျိုးတစ်ချိုးဆိုတော့ဘယ်လောက်ရှိမလဲဆိုတော့3.3ပေါ့နော်အဲ့လောက်ရှိပါဘူးအဲ့ဒါကျွန်တော်တို့ထားလိုက်ပြီโอเคပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘာလုပ်မလဲဆိုရင်သူ့ဟိုအပေါ်ဆုံးထိပ်မှာကျွန်တော်ထားရမှာနော်ကတ်အပေါ်ဆုံးထိပ်မှာကတ်မယ်ဆိုတော့ဒီမှာတကယ်လို့ snap မရှိသေးရင်ကျွန်တော် snap စာလေးကိုဖွင့်ပြလိုက်ပါနော်အဲ့ဒါကျွန်တော်သူ့ဖြည့်ပြီးတော့ရွှေ့လာမယ် mouse လေးကနေဖြည့်ပြီးတော့ရွှေ့လာပြီးတော့မှ shake key လေးပါဖြည့်လိုက်မယ်เนาะ shake key လေးပြင်တော့ဘယ်ညာအဲ့လိုမျိုးရမ်းသွားနိုင်တယ်ပေါ့နော်အဲ့ဒါကြောင့် shake key လေးဖြည့်လိုက်တဲ့အခါကျတော့သူက vertical အတိုင်းပဲသူကဘယ်ညာမရွေ့တော့ဘူးပေါ့နော် shake key လေးဖြည့်ထားမယ်ပြီးရင်အပေါ်ထောင်းရောက်ခံနေတော့ကြာရင် control လေးပါဖြည့်လိုက်မယ် shift နဲ့ control တွက်ခိုင်းတာဖြစ်သွားတာပေါ့အဲ့ဒါပြီးတော့သူက auto snap ကတ်သွားပြီပေါ့နော်ကတ်သွားလိမ့်မယ်ပြီးတော့မှ mouse ကိုလွှတ်မယ်ပြီးရင် control နဲ့ shift ကိုလွှတ်မယ် okay ညာပြီးဒါဆိုကျွန်တော်အပေါ်ကိုကတ်သွားပြီပြီးတော့ရင်တော့သူ့ကိုပဲကျွန်တော်တို့အစ်စ်မခေါ်တော့ဘူးသူ့ကိုပဲကျွန်တော်တို့က copy နောက်တစ်ခုပွားလိုက်မယ်နောက် duplicate ပွားရလို့ခေါ်တာပေါ့နော်အဲ့ဒါကို control D နဲ့ပွားလိုက်မယ်ဆိုရင်နောက်တစ်ခု layer တစ်ခုအစ်စ်ပေါ်လာပြီနော်အဲ့ဒီဟာကိုကျွန်တော် color ပြောင်းမယ် color ပြောင်းမယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ control shift y ဆိုတဲ့အားလေးရှိတယ်အဲ့လေးကို shortcut ကလေးနဲ့နှိပ်ရမယ်control shift y နှိပ်တော့မှသူကဒီမှာ color လက်ရှိဒီ color ကနေပြောင်းသွားမယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်ဘာရောင်သုံးလဲဆိုတော့စိမ်းရောင်လေးရွေးလိုက်မယ်အလယ်မှာအစိမ်းရှိမှာဆိုတော့အစိမ်းရောင်လေးရွေးလိုက်မယ်ဟုတ်အစိမ်းရောင်လေးကိုကိုယ်အနေထားတစ်ခုလောက်ရွေးလိုက်မယ်ပြီးတော့ okay နှိပ်လိုက်မယ်ပြီးဒီမှာ new ဆိုတာလေးပေါ်လာတော့နော်အဲ new ဆိုတာလေးကိုတော့နှိပ်လိုက်မယ်သူ့ကိုလည်းကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကိုလည်းခုနလို shift key လေးဖိပြီးတော့အောက်ကိုသွားမယ်ပေါ့နော်ပြီးတော့ရင်အနားရောက်တော့မှ login ရောက်ပြီဆိုရင်သူ control လေးနဲ့ဖိပြီးတော့မှဒါ snap ဖြစ်သွားပြီပေါ့နော်ဒီကသူရဲ့အဝါရဲ့ dynamic အဆုံးမှာသွားပြီးတော့ဒီလိုမျိုးကတ်နေအောင်ပေါ့နော်တန်လိုက်3နဲ့ကတ်လိုမျိုးလေး back connect ကတ်သွားအဲ့ဒါမှတော့အတိအကျလေးဒီတော့သူ့ရဲ့ position အတိအကျလေးရောက်မှာပေါ့နော် okay နောက်တစ်ခုပြီးသွားရင် control D နဲ့ထပ်ပွားလိုက်မယ်သူ့လည်းခုနလို control shift Y နဲ့ဒီက color အနီအောင်ပြောင်းလိုက်မယ် okay new နှိပ်လိုက်မယ်ပြီးရင်သူ့ကိုလည်းခုနလိုပဲအောက်ဆုံးအောက်ဘက်ကိုဆွဲချမယ်ရွေ့နေနဲ့ shift key လေးဖိမယ်ပြီးသွားရင် control လေးဖိမယ်အဲ့ဒါဆိုရင်သူက auto ဖြစ်သွားပြီနော်ဒါဆိုမြန်မာနိုင်ငံအလံရဲ့အောက်ခံ color design လေးရပြီ okay ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့အလဲကကျယ်ဘူးကျွန်တော်ဆွဲမယ်ပေါ့နော်အလဲကောင်ကကျယ်ကိုဆွဲမယ်ဆိုတော့ဒီမှာကျယ်လေးရှိတယ်ပေါ့ကျယ်လေးမရှိရင်တကယ်လို့က rectangle လို့ဘာလို့ပြနေလဲဆိုရင်လည်းဒီ2စီထဲမှာဖိတော့မှကျွန်တော် rectangle အောက်မှာရှိတဲ့ကျွန်တော် star 2လေးကိုသွားပြီးရွေးလိုက်မယ်ပေါ့နော်ဒါလွယ်လင်းတစ်ခုပါပဲဒီ star 2လေးရွေးပြီးသွားပြီဆိုရင်အောက်မှာကျွန်တော်တို့ကဒီ layer ထဲမှာဘယ်သူ့မှကျွန်တော်တို့ selection ဖြစ်နေလို့မရဘူးနော်အဲ့တော့ selection ဖြစ်နေတယ်ဆိုရင် selection လေးကိုဖျောက်လိုက်မယ်ဒါမှ shape layer ခုနေဆွဲလိုက်တော့မှ shape layer အသစ်နေနဲ့ဝင်သွားမှာပေါ့နော်တကယ်လို့ကျွန်တော်ဒီမှာ selection ဖြစ်နေတဲ့အချိန်မှာသွားဆွဲမယ်ဆိုရင်ဒီ red solid ပုံမှာသွားပြီးတော့ပဲ effect ဖြစ်လိမ့်မယ်တက်ရောက်လိမ့်မယ်ပေါ့နော်ကျွန်တော်က selection ဖြစ်နေတဲ့ဟာတစ်ခုကိုအရင်ဆုံးတွေ့တဲ့နေရာမှာတွေ့တစ်ချက်နှိပ်ပြီးတော့ selection ကိုဖျောက်လိုက်မယ်ပြီးတော့မှခုနလိုမျိုးအလယ်လောက်ကိုကိုယ့်အကိုခံမှန်းပြီးတော့ကျယ်လေးဖြစ်အောင်ဆွဲလိုက်မယ်ကျယ်လေးရဲ့အနားကိုညီအောင်လို့ shift key လေးဖိပါကျယ်လေးကျယ်ပုံလေးရဲ့အခုဆိုရင်သူ့အတူဆွဲနေ rotate က light ဖြစ်နေတဲ့ဟာကြတော့ rotate မဖြစ်ဘဲနဲ့ညီနေအောင်လို့
ရှစ်ကီလေးဖိလိုက်မယ်โอเคရှစ်ကီလေးဖိပြီးတော့ကိုလိုတော့ဆွဲလိုက်ပါနော်ဒီလိုအချိန်မှာကျဲရခါကျရင်တချို့နဲ့တချို့ကမတူဘူးပေါ့နော်တခါကျရင်သူက control ပေါ်မှာမူတည်ပြီးတော့ဒီလိုပုံစံမျိုးကျဲရပုံမကြပန်းမကြလို့ပေါ့နော်ဖြစ်နေမယ်ဆိုရင် control လေးကိုဖိလိုက်ပါဖိပြီးတော့မှ control လေးဖိမယ်ဆိုရင်ကျဲရဲ့ shape ပုံစံကိုသူအဲ့လိုမျိုးလေးပြောင်းပေးလိုက်မယ်ပေါ့နော်အဲ့မှာကိုယ့်ကိုလိုတော့ကျဲရဲ့ shape design ကိုကိုယ့်ကိုလိုတော့ဆွဲပါကျဲရဲ့ပုံစံတော့အဓိကတော့သူ့ရဲ့ line ရပါတော့ဒီ original line နဲ့အပြိုင်ဖြစ်ဖို့လိုပါတယ်ပေါ့နော်အခုလိုမျိုး design လေးတော့ဖြစ်သွားပြီဆိုရင် control လေးကိုလွှတ်ပြီးတော့မှရှစ်နဲ့ပဲဆက်ပြီးတော့ဆွဲလိုက်ပေါ့နော်လောက်ထိရှိမလဲပေါ့ဒီမှာလောက်ခံမှန်းကြည့်လောက်ညောထားလိုက်ပေါ့နော်โอเคအခုလိုမျိုးညောကျဲလေးဆွဲသွားပြီးရင်အယောင်ပေါ့နော်တကယ်လို့ fail color ကိုယ့်ရဲ့ software ထဲမှာတခြားနောက်ဆုံး color ဖြစ်နေပြီတခြား color ဖြစ်နေတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်တခြား color မျိုးတွေဖြစ်နေတာမျိုးလည်းဖြစ်နိုင်တယ်အကြိုင်ကိုယ့်ကိုပြန်ပြီးတော့ဒီ fake color မှာအဖြူအောင်ပြန်ပြောင်းပေးဖို့လိုမယ်ပေါ့နော်ဒါကြတဲ့ဒီက stock တို့ပါလို့လည်းတခြားစစ်ပေါ့နော်ဒါ stock တွေပါတွေကပါဝင်နေလို့မရဘူးပေါ့ဒါဒီတိုင်းရုပ်တရက်ကြည့်ရင်တော့ကျွန်တော်တို့အလဲကောင်ကြတယ်လို့ထင်ရမယ်တကယ်တမ်းကျကျွန်တော်အလဲကောင်ကြလားမကြလားဆိုတာမသိကြပါဘူးတေချောင်းလို့ကျွန်တော်ဘာလုပ်ပေးရမလဲဆိုတော့သူ့ကို center ရောက်သွားအောင်လို့အရင်ဆုံး anchor point လေးကိုဒီကိုဆွဲလိုက်တဲ့ shape ရဲ့ center ကိုရောက်အောင်အရင်ဆုံးပို့မယ်ပေါ့နော်အဲ့ဒါမျိုးလွယ်တကူအရင်ဘာနဲ့ဒီ anchor point 2နဲ့ကျွန်တော်သွားပြီးတော့ရွှေ့ကျင်နေရတယ်ဒါပေမဲ့အဲ့လိုမျိုးရွှေ့မနေတော့ဘူးကျွန်တော်ဒီကနေပဲဒီရအောက်ကနေမှတစ်စင်းတော့ဒီမှာ transform ဆိုတာလေးရှိတယ် transform ဆိုတာလေးရှိတယ်အဲ transform တွေရမှာတော့ဘာသွားရွေးပေးရမလဲဆိုတော့ center anchor point center anchor point in layer content ဆိုတာလေးတော့သွားပြီးရွေးပေးလိုက်တယ်ဒီ anchor point ကဒီ layer shape layer ရဲ့အလဲကောင်တက်တဲ့ကိုရောက်သွားပြီဆိုတာကိုဒါပြတယ်နော်โอเคပြီးသွားရင်နောက်တစ်ဆင့်ကဒီ layer တွေရမှာပဲ transform တွေရပဲဒီကဘာလုပ်မလဲဆိုတော့ center in view ဆိုတာလေးကိုရေးပေးလိုက်တယ်ဒါဆိုရင်သူကဒါဆိုတော့တေချာပြီးဒီ composition တစ်ခုလုံးရဲ့အလဲကောင်ခုမှသူကရောက်လာတာဖြစ်ပါတယ်ဒီတော့ခုနကဒါရန်တမ်းမှန်တမ်းခံမှန်းကြည့်နေဆွဲတာပေါ့နော်အခုလိုမျိုးပြီးတော့မှဒါတကယ် center ကိုရောက်လာပြီဖြစ်ပါတယ်အဲ့တော့ခုကညာဘာလုပ်မှလဲဆိုတော့ motion လုပ်မှာဆိုဖြစ်တဲ့အတွက်ကြောင့်မလို့ဒီတလီယာချင်းစီတော့ motion လုပ်မယ်လွယ်ကူလေးပဲညောဘယ်လိုလုပ်မလဲဆိုတော့အစင်ချင်းစီပေါ့နော်ဒီဘယ်ကနေညာကိုတယောင်ချင်းစီဝင်လာမယ်ပြီးတော့မှကျယ်လေးကအလဲကိုရောက်လာမယ်ဆိုတဲ့ဟာမျိုးလေးပဲအလွယ်တကူပဲရိုးရှင်းလေးပဲညောစဉ်းစားလိုက်တော့မယ်နော်ဒီ color 3ခုကညောပိတ်ဒီအရင်ဆုံးညောအပေါ်ဆုံးကဒီ yellow color ကိုစပြီး animation လုပ်မယ်ဒီ yellow color ကိုစပြီး animation လုပ်မယ်အဲဒါမှမဟုတ်ဒီ red color ကိုစပြီး animation လုပ်ပါတော့အဲ red color ကိုဘာလုပ်မလဲဆိုတော့ red color ကသူ့ရဲ့ animation တိုင်းပေါ့နော်လှုပ်ရှားမှုအချိန်ကတော့1စက္ကန့်အတွင်းမှာတော့လှုပ်ရှားခြင်းဒီ red color ရောကျန်တဲ့ဒီ layer စုစုပေါင်းဘယ်နှခုရှိလဲဆိုတော့4ခုရှိတယ်ပေါ့အဲ့4ခုလုံး1စက္ကန့်အတွင်းမှာပဲလှုပ်ရှားစေခြင်းတယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့ဘယ်မှာလဲဆိုတော့ဒီ red color က1စက္ကန့်မှာတက်မှာဒီနေရာကိုရောက်ခြင်းတယ်အခုတက်ရှိဖြစ်နေတဲ့အခုမြင်နေရတဲ့ position တိုင်းဖြစ်ခြင်းတယ်အဲ့တော့ကြောင့်ကျွန်တော်1စက္ကန့်ကိုအချိန်ပို့လိုက်မယ်1စက္ကန့်ဆိုတဲ့အချိန်လေးကိုပို့လိုက်မယ်အတိကျဖို့တော့လိုပါအတိကျရဖို့ဆိုတော့ဒီမှာကျွန်တော်1စက္ကန့်အတိကျရလိုက်ရင်တော့ပို့ပြီးတော့တိကျဖြစ်ပါတယ်ပြီးတော့ညဘာလုပ်မလဲဆိုတော့သူ့ရဲ့ position ကိုခေါ်လိုက်မယ်နော် position ကို P လေးနှိပ်ပြီးခေါ်လိုက်မယ်နော် position ကိုခေါ်လိုက်မယ် position ရပြီဆိုရင်အဲ position ကိုအဲ1 second ဆိုတဲ့အချိန်မှာ key frame ပေးလိုက်မယ်ပြီးတော့ညသူ့ရဲ့ထိပ်ဆုံးကိုလာလိုက်မယ်ထိပ်ဆုံးကိုလာပြီးတော့ဒီကနေမှညကင်ပြီးတော့ဆွဲရွှေ့လိုက်မယ်ဒီ position ကဏ္ဍကနေညရွှေ့လဲရတာလေရတော့ရပါတယ်ဒီခါတော့ညသူ့ကိုဘာလုပ်မလဲဆိုတော့ဒီကနေပဲမရှိမြင်နေရတဲ့မြင်ကွင်းပေါ်ကပဲmouse နဲ့ဖိပြီးတော့ပဲကျွန်တော်ရွှေ့လိုက်မယ်အပေါ်အောက်အဲ့လိုမျိုးမရမ်းနေအောင်လို့ကျွန်တော်ရှစ်ကီးလေးဖိလိုက်မယ်ရှစ်ကီးလေးဖိပြီးတော့ဆွဲသွားမယ်ပြီးရင်ထိပ်ရောက်ခဏကြာရင် control လေးဖိလိုက်မယ်ထိပ်မှာကွက်တီသွားသူ snap ကတ်သွားပြီပေါ့နော်ပြီးတော့မှ mouse ကိုလွှတ်မယ် control နဲ့ shift ကိုလွှတ်โอเคဒါဆိုရင် key frame နှစ်ခုဝင်သွားပြီပေါ့နော် key frame နှစ်ခုဝင်သွားပြီသူကိုကျွန်တော်ရွှေပါးလေးနှိပ်ပြီး play ကြည့်မယ်ဆိုရင်ဒီ animation လေးရပြီပေါ့နော်โอเคပြီးတော့နောက်ထပ်အောက်ကအယောင်နှစ်ပြောင်ကိုလည်းကျွန်တော်တို့ position လေးဖွင့်ထားလိုက်မယ် P လေးနှိပ်ပြီးတော့နော်ဒီအနီရောင်ဒီ red solid ကလေး animation စုံတော့မှကျွန်တော်ဒီအစိမ်းရောင်ကိုစပြီးလှုပ်ရှားမလားအဲ red solid ဆိုတဲ့ animation လေးမငြိမ်သက်ခင်ကြားထဲမှာပဲလှုပ်ရှားမလားအတိုက်တာယူလို့ရပါတယ်ကျွန်တော်ကတော့ဒီမငြိမ်သက်ခင်ကြားထဲမှာပဲကျွန်တော်အစိမ်းကိုစပြီးတော့လှုပ်ရှားစေချင်တယ်အဲ့တော့ကျွန်တော်အရင်ဆုံးဘာလုပ်မလဲဆိုတော့ဒီ green solid ကကြတော့ဘယ်အချိန်မှာငြိမ်ခြင်းလဲ1 second နဲ့15 frame မှာငြိမ်နေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်1 second ကို30 frame နှုန်းနဲ့ကျွန်တော်က project ကို composition ကိုစောက်ထားတာပဲ။ဒါကြောင့်မို့
တစ်စက္ကန့်ရဲ့တစ်ဝက်ဆိုတော့15 frame အဲ့တော့1 second နဲ့15 frame ပေါ့နော်1 second နဲ့15 frame လောက်မှာဒါကိုပြမှာလဲအစိမ်းရဲ့ position ကို keyframe ပြမှာဖြစ်ပါတယ်ပြီးတော့2 second ဆိုတဲ့အချိန်မှာကြတော့ဒီ yellow solid ကလေးရဲ့ position ကို keyframe ပေးမယ်ဒါဆိုတော့သိတာထင်ရှားသွားပါပြီဒီမှာဆိုရင်ခုန red solid က1 second မှာလက်ရှိနေရာကိုရောက်မယ်ပြီး green solid ကတော့1 second နဲ့15 frame မှာလက်ရှိနေရာကိုရောက်မယ်ပြီးရင် yellow solid ကတော့2 second မှာလက်ရှိမြင်ရတဲ့နေရာကိုရောက်မယ်เนาะအဲ့ဒါကိုသတ်မှတ်ချက်ပေးလိုက်ပြီး keyframe record ပေးလိုက်ပြီးအဲ့တော့ကျွန်တော်ခုန red solid ကိုကျွန်တော် animation လုပ်ပြီးသွားပြီဆိုတော့သူရဲ့ဒုတိယဖြစ်တဲ့ green solid ကို animation လုပ်မယ်သူ့ကိုလည်း1 second time ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဘယ်လောက်ကနေစရမလဲဆိုတော့15 frame ကနေစမယ်ပေါ့နော်15 frame ကနေစမယ်15 frame မှာဘာလုပ်ရမလဲဆိုတော့သူရဲ့ဒီအစိမ်း green solid ကလေးကို select မှတ်မယ်မှတ်ပြီးပါရင်သူ့ကိုလည်းခုနလိုအပြင်ကိုဆွဲထုတ်ထားလိုက်မယ် shape key လေးဖြီးပြီးတော့မှဒီအပြင်ရောက်ခံနေလောက်ကြာရင် control လေးဖြီးပြီးတော့ snap ကတ်လိုက် okay အဲ့ဒါဆိုရင်နောက်ထပ်သူလည်း green solid တဲ့နောက်ထပ် keyframe တစ်ခုဝင်သွားပြီနော်အဲ့မှာဆိုကျွန်တော်တို့လိုချင်တဲ့အတိုင်းဒီကအောက်က red solid ကလေးလှုပ်ရှားနေတဲ့တန်းလန်းမှာပဲ green solid ကစပြီးတော့လှုပ်ရှားလာတာနော်ဒီလိုလေးလှုပ်ရှားလာတာကိုတွေ့ရတယ်အဲ့လိုပဲည green solid လှုပ်ရှားနေတဲ့တန်းလန်းမှာပဲဒီက yellow အပေါ်ဆုံးက yellow solid ကစပြီးလှုပ်ရှားရမယ်ဘယ်လောက်မှစမယ်ဆိုတော့1 second မှာ1 second ဆိုတဲ့အချိန်လေးမှာကျွန်တော် yellow solid ကိုအပြင်ကိုထုတ်ထားရမယ်ဒီ composition ရဲ့ဘယ်အပြင်ကိုဘယ်ဘက်ကိုထုတ်ထားရမယ်နော်ဒီလိုပဲခုနလိုပဲ shift key ပြီးရင် control လေးနဲ့ကတ်လိုက်မယ် okay ဒါဆိုရင်ခုလိုမျိုးလေးရပြီနော်ကြည့်ကြည့်ရအောင် okay အဲ့ဒါ animation ည position animation လေးပဲပေးလိုက်တယ်ပြင်အဲ့ဒါဆိုရင်ညပြီးတော့ညဘာကိုစဉ်းစားမလဲဆိုတော့ဒီအလေကောင်ကကျဲကြီးကျဲအဖြူကိုဘယ်လိုမျိုးပုံစံမျိုးနဲ့ပေါ်လာခြင်းတည်းလဲပေါ့နော်သူ့ကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ rotation ရော scale ရောအောက်က3ခုတော့ကျွန်တော် position နဲ့လုပ်ပြီးပါပြီဆိုတော့သူ့တော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ rotation ရယ် scale ရယ်နော် opacity ရယ်ပေါ့နော်အဲ့ဒီ3မျိုးစလုံးနဲ့ကျွန်တော်ကစားကြည့်မယ်ဒီအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့သူ့ကိုတော့ဘယ်လောက်မှာဒီ position တိုင်းဖြစ်မလဲဆိုတော့2 second နဲ့15 frame ပေါ့နော်2 second နဲ့15 frame လောက်ကိုသွားလိုက်မယ်အဲ့ချိန်မှာကျွန်တော်သူ့ကိုဘာလုပ်ရမလဲဆိုတော့သူ့ရဲ့scale ဖြစ်တဲ့ S ကိုအရင်ဆုံးခေါ်လိုက်မယ်ပြီးသွားရင် rotation ဖြစ်တဲ့ R ကို shift key လေးဖြည့်ပြီးတော့ R လေးနှိပ်လိုက်မယ်နော် shift R ပြီးသွားရင်နောက်ထပ် opacity ဖြစ်တဲ့ T ဆိုတဲ့ shortcut ကို shift key လေးနှိပ်ပြီးထပ်ခေါ်လိုက်ဒီအဲဆိုရင် scale ရော rotation ရော opacity ရော3မျိုးစလုံးကျွန်တော်ပေါ်လာပြီအဲ့တော့အဲ့3မျိုးစလုံးရဲ့ key frame တွေကိုလက်ရှိ2 second နဲ့15 frame ဆိုတဲ့နေရာမှာသူကအဲ့တိုင်းလက်ရှိတိုင်းမြင်ရနေရမှာဖြစ်တဲ့အတွက်ကြောင့်မို့သူကိုသတ်မှတ်ချက် key frame ပေးလိုက်ပါမယ်အဲ့တော့သူ့ရဲ့ rework 1 second ကိုသွားမယ်ဆိုတော့2 second ရဲ့15 frame ရဲ့နော်အရှိ1 second ဆိုတော့1 second 15 frame နော်အဲ့ကိုသွားလိုက်မယ်အဲ့ချိန်မှာသူ့ကျွန်တော်ဘယ်လိုမျိုး key frame မျိုးဆို scale ကိုကြီးထားလိုက်မယ်နော် scale ကိုကြီးထားလိုက်လို့လောက်ကြီးမလဲပေါ့နော်အဲ့တော့200လောက်ကြီးလိုက်ပေါ့နော်တိကျဖြစ်သွားအောင်200လောက်ကြီးလိုက်မယ်အဲ့ချိန်မှာ rotation တော့ခုလိုမျိုးလေးလဲနေလို့နော်ဒါ rotation ကစတဲ့ကွာကိုအစီအစဉ်လောက်ထားလိုက်ပါနော်290လောက်ထားမလားနော်အဲ့ဒါလဲပြီးတော့ဝင်လာပြီးသွားရင်တော့သူဒီအချိန်တွေမှာစသချင်းမှာသူ့ကိုလုံးလုံးပျောက်ထားခြင်းလဲဆိုတော့ opacity ကို0မိန်ချပလိုက်မယ်လောက်ထိလဲဆိုတော့0ထိမိန်ချပလိုက်ဒီအဲ့ဒါဒီအချိန်တွေမှာသူကလုံးလုံးပျောက်ရနေလဲပြီးတော့မှသူပေါ်လာမယ်ဟာလို့နော်ဒီလိုလေးဖြစ်သွားတယ်ကျွန်တော်တို့ရဲ့ဒီလုပ်ထားတဲ့ animation လေးကဘယ်လိုဖြစ်သွားမလဲဆိုတာကြည့်ကြည့်မယ်ခုလိုမျိုးလေးမြင်မှာဖြစ်ပါတယ်မြန်မာနိုင်ငံအလံပုံစံလေးကခုလိုမျိုးလေးဒါလှုပ်ရှားမှုနဲ့ပေါ်လာတာနော် motion graphic design လေးဖြစ်သွားပါတယ်အဲ့ဒါညဒီမှာဘာလုပ်မလဲဆိုတော့ motion graphic မှာအရေးပါတာကဘာလဲဆိုတော့ဒီလှုပ်ရှားမှုတွေတိုင်းမှာသူကနောက်ဆုံးအရှိန်တက်တာလေးတွေကညံ့ညောဖို့လိုတယ်ပေါ့နော်ဒီမှာဆိုရင်တော့သူ့ရဲ့ရက်သွားတဲ့ဒီ solid ကလေးတွေဝင်လာပြီးရက်သွားတာလေးကဒုံးတီလေးတွေဖြစ်နေပေါ့ပြက်ကနေရက်သွားတာမျိုးတွေဖြစ်နေပေါ့နော်တစ်ခုခုနဲ့ဝင်ဆောင်လိုက်လို့ရက်တယ်လို့မျိုးလေးဖြစ်နေတယ်အရှိန်သူကသူမတက်သွားဘူးเนาะအရှိန်မသေးတက်ဘူးဖြစ်နေအဲ့ဒီကျွန်တော်ကဘာလို့ ease ဖြစ်အောင်လုပ်ပြင်ပေါ့เนาะအဲ့ဒီနောက်ဆုံး key frame လေးတွေကိုကျွန်တော် select မှတ် shift key လေးနဲ့ကျွန်တော် select လိုက်မှတ်ပြီးတော့မှသူဘာလုပ်ပေးရမလဲဆို ease ဖြစ်အောင်ဆိုရင် right click မှာ key frame assistant မှာ easy ease ဆိုတာလေးကိုကျွန်တော်ရေးပေးရမယ်နောက် shortcut ကတော့ F9 နှိပ်လိုက်လဲရအောင်เนาะ easy ease ဆိုတာလေးကိုရေးပေးလိုက်မယ်ဆိုရင်ဒါ key frame တွေကဒီလိုလေးပြောင်းသွားတယ်
တော့ပြန်ကြည့်ကြည့်မယ်ဆိုရင်ခုနနဲ့မတူတာကိုတွေ့ရလိမ့်မယ်သူရဲ့ရက်တာလေးကအချိန်လေးတက်ပြီးတော့မှသူကသူရက်သွားတာမျိုးတွေမြင်ရပါလိမ့်မယ်အခုလိုမြင်ရလိမ့်မယ်โอเคအဲ့တော့ဒီကျဲဆိုလဲလို့ပေါ့နော်ကျဲဆိုလဲသူကဒုံးတီရက်သွားတယ်လို့ရက်ကနေဖြစ်သွားတဲ့ဟာလေးကိုလည်းအချိန်တက်အောင်နော်ဒီ3ခုစလုံးကိုသူအဆုံးသက် key frame 3ခုစလုံးကို select မှတ်ပြီးတော့ဒီခါတော့ကျွန်တော် shortcut ဖြစ်တဲ့ F9 လေးနှိပ်လိုက်မယ်နော်ဒါဆို key frame ပုံစံလေးကပြောင်းသွားလိမ့်မယ်နော် ease ဖြစ်သွားလိမ့်မယ်ကြည့်ကြည့်ရအောင်ဒါကျယ်လေးလေးတော့သူညံ့ညောစွာနဲ့တော့အချိန်တက်ပြီးရက်သွားတာကိုတွေ့ရပါလိမ့်မယ်โอเคအဲ့တော့ကျွန်တော်ကိုယ့်အလွယ်ကူဆုံးနဲ့ ease လုပ်တဲ့ဒီပေါ့နော်တကယ်လို့ကျွန်တော်တကယ်တန်းကြာတော့ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့တကယ်ကိုယ့်ကိုလိုတခြားရချင်တယ်ဆိုတော့ခုနကကျွန်တော် speed grab တို့ပါဝင်သွားပြီးကစားပြရမှာပေါ့နော် speed grab မှာဆိုရင်အခုလိုမျိုးဟုတ်လား speed grab ကိုဒါစလာကြရဆက်ချင်းမှာအချိန်ကိုတအားများခြင်းနဲ့ဒီမှာဖြည်းဖြည်းချင်းညက်သွားမယ်ပေါ့နော်အဲ့လိုမျိုးလေးလုပ်ပေးမယ်ပေါ့အဲ့ဆိုတော့သူကပို့ပြီးတော့တတိတတာနဲ့အချိန်လေးကိုသူကပို့ထိပေးရတာကိုတွေ့ရပါတယ်နော်သူရဲ့အချိန်ကိုထိတဲ့ပုံစံလေးကပို့ပြီးတော့ညံ့ညောသွားတာကိုတွေ့ရပါဖြစ်ပါတယ်တခြားသောဟာတွေလည်းကျွန်တော်လုပ်ချင်တယ်ဆိုတော့အဲ့လိုလုပ်လို့ရပါတယ်နော်ဒါတော့တောင်းမတော့မကြပါဘူးမြန်ပါတယ်graph editor သဘောတရားကတော့ရှေ့မှာ lesson မှာတော့ပြပြခဲ့ပြီးဖြစ်ပါတယ်နော်။ Okay အဲ့ဒါဆိုတော့ဒီမှာကြည့်ကြည့်မယ်ဆိုရင်တော့အခုဆိုရင်ကျွန်တော်တို့လိုချင်တဲ့မြန်မာအလံ motion graphic လေးရပါပြီ။အဲ့ဒါလေးကျွန်တော်လုပ်ကြည့်မဲ့သူတွေအနေနဲ့ကျွန်တော်ဒီတိုင်းလေးပဲရအောင်လုပ်ကြည့်ပြီးတော့မှကိုယ့် area နဲ့ကိုပေါ့နော်တခြားသောနည်းလမ်းနဲ့လည်းစမ်းသပ်ကြည့်ပါ။ဟိုမှာဒီကျယ်လေးရပါတော့အခုလိုမျိုးဒီကြီးလာတာမဟုတ်ဘဲနဲ့ဆိုကြပါတော့ပေါ့နော်ဒါ position နဲ့ဝင်လာတာမျိုးလည်းဖြစ်နိုင်ပါတယ်နော် scale ကိုမလုပ်ဘဲနဲ့ပေါ့နော် scale မလုပ်ဘဲနဲ့ position scale မပါဘဲနဲ့ position ကိုခေါ်လိုက်မယ်ပေါ့နော် position နဲ့ဝင်လာတာမျိုးလည်းကိုစမ်းကြည့်လို့ရတယ်ပေါ့နော် position ကို key frame ပေးမယ်သူရဲ့တော့စမယ်နေရာကိုသွားမယ်ဒီ position ကိုဒီဘက်ကနေညာနေဘယ်ကိုဝင်လာမယ်ဆိုရင်လည်းအဲ့လိုမျိုးလေးလုပ်လို့ရတယ်ပေါ့နော်ဒါဆို design တစ်မျိုးဖြစ်သွားမှာပေါ့နော်ပြင်သူ့လည်းကျွန်တော်နော် key frame လေးကို ease လုပ်လိုက်မယ်ပေါ့နော်အခုလိုမျိုးလေးလည်းလုပ်လို့ရပါတယ်ဒီဒါကတော့ motion graphic မှာတော့ပုံသေးကားချက်ရလို့မရှိဘူးเนาะကိုစိတ်ကူးတွေကလိုသလိုကျွန်တော်တို့ကလုပ်ကြည့်လို့ရတယ်တခြားတော့ကိုစိတ်ကူးရှိတဲ့မျိုးဖန်တီးကြည့်လို့ရပါလိမ့်မယ်ကဲအခုဆိုရင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံအလံကို Adobe After Effects software ထဲမှာဘလို့အလွယ်ကူဆုံးအရိုးရှင်းဆုံးပုံစံမျိုးနဲ့ motion graphic လုပ်လို့ရလဲဆိုတာကိုနားလည်ဘောပေါက်လိမ့်မယ်လို့ညွှန်လင့်ပါတယ်ခုလိုနည်းလမ်းမျိုးနဲ့တခြားတော့နိုင်ငံရဲ့အလံတွေပဲဖြစ်စေနော် logo တွေ trademark လေးတွေကိုပဲဖြစ်စေဖန်တီးလို့ရပါတယ်အဓိကကတော့ကိုယ့်ရဲ့စိတ်ကူးနဲ့ကိုယ့်ရဲ့ idea ပါပဲဘယ်စိတ်ပိုင်းလေးတွေကဘယ်လိုမျိုးဝင်လာမယ်ဘယ်လိုမျိုးပေါင်းဆက်သွားမယ်စသဖြင့်ကိုယ့်အကို idea ရှိသလိုစဉ်းစားတွေးခေါ်နိုင်ဖို့ပဲအရေးကြီးပါတယ်နော်အဲ့တော့ဒီနေ့ပြောပြသွားတဲ့ဒီ project လေးနဲ့ပတ်သက်လို့နားမလည်တာရှိလို့ပဲဖြစ်စေမင်းမြန်းကျင်တာရှိလို့ပဲဖြစ်စေဒီ video လေးရဲ့အောက်က comment မှာဝင်ရောက်ရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ် Okay ဒီနေ့ video တော့လောက်နေပဲဆုံးသက်လိုက်ပါမယ်နောက်နေ့ video ကြမှာထပ်မံပြီးတော့ဆုံတွေ့ကြမယ်နော်